you gotta be there for me too. ဇဝင်ဇဝင်ကန်စင်းဆိုတော့နေချင်းအများကြီးတော့မပြောပြချင်ပါဘူးဒါပေမဲ့ဒါနေချို၃ရောင်ရေစုံစည်းဒီကားတွေကတတောင်းနေရပါဘူးအခုစားနေပတ်တိုင်နေချီခုကလှုပ်ဝှိထိုးရယ်နေချီချင်းဆော့ရယ်နေချီရှေးကူးရယ်ဒီကျ Golf ရိုက်တာထက်ဆိုလို့ရှိရင်ကျက်တောင်ရိုက်တာပိုဝါဒနာပါတယ် Golf ကျတော့အိမ်မှာဖေဖေကလည်း Golf မရိုက်တော့အဲ့လိုမျိုး Golf ကင်းသွားရမယ်ဆိုအလေးထားမရှိဘူးပေါ့နော်အဲ့ဒီမှာပဲပွင့်ပွင့်လေးပြောရယ် Golf ဝင်ရောက်ဘူးလားဒီလိုသားတော့အတိုင်းထက်လုံးပါပဲဘာလို့ဆိုတော့ဒီကားလေးကဒီပြိတ္တတွေအလုံးစိတ်ဝင်စားခြင်းခံရရွှေထုရွှေမောပြိတ္တကောနေကြီးပြိတ္တတွေရောဒါနေကြီးတွက်လည်းဒုတိယကားဆိုတော့ပြိတ္တတွေအများကြီးစိတ်ဝင်စားနေရပါတော့နေကြီးအကောင်းဆုံးတော့ကြိုးစားထားပါတယ်နေကြီးတွက်ကပရက်ရှာပုံများပါတယ်ဘာလို့လဲဆိုတော့ပထမကားရန်သူကဘာပဲပြောပြောပြိတ္တတွေအကုန်လုံးကလက်ခုပ်တီးရခံရတဲ့နေရာနှစ်ယောက်ခဲ့အဲ့တော့ဒုတိယကားမှာနေကြီးမကောင်းဖြစ်သွားမှာတရုပ်ဆောင်ကျန်းတာအဲ့လိုမျိုးဝေဘာမှာနေကြီးအရန်ကြောက်နေတယ်ဒုတိယကားနေကြီးတွက်ပရက်ရှာပုံများဖြစ်တဲ့အတွက် finger cross ပါအမေကပြောရယ်အိမ်တော်တစ်ခုဒီတန်းဘွားမလွယ်ဘူးတဲ့နေကြီးကကြောက်အမြင်ပြောရယ်ကိုကအမေနေရာမရောက်ရှင်ဘူးဘာလို့လဲဆိုတော့အတကြီးရယ်ဒီရွယ်ဒီတက်ချဲမှာနေကြီးဖြစ်တဲ့ခံစားချက်ပေါ်တော့နေကြီးကလေးမလို့ကြွမလို့ဆိုနေကြီးအချိန်ညနေကြီးမပေးနိုင်ဆိုနေကြီးအတရှိရယ်မိခင်တရားဖြစ်သွားလို့ရှိရင်အစ်စ်တီအားလုံးကပျောက်သွားရယ်ပြီးတော့မိခင်တရားဖြစ်တဲ့အတွက်သူကပြောရယ်သူကသားသမီးတွေကိုပို့ချစ်လို့အိမ်တော်တစ်ခုမြဲအောင်လုပ်တာတဲ့နေကြီးအဖေနဲ့မိမာလည်းလင်မယားဖြစ်တဲ့အတွက်အမြဲတိုက်ခိုက်နေရှိရယ်ရန်ဖြစ်ကြနေကြီးကိုလည်းမျက်မြင်ကိုတွေ့တွေ့ရယ်ဒါမိသားစု personal ကိစ္စရယ်ပေါ့နော်အဲ့မှာဆိုလို့ရှိရင်သူဒီလိုမျိုးတီးခံပြီးတော့သူနေကြီးမျက်နှာကိုကြည့်ပြီးတော့အိမ်တော်တစ်ခုမပြေခွင့်ရလုံးတဲ့စိတ်ကိုသူပြောလိုက်တဲ့ချိန်မှာနေကြီးမခံစားနိုင်တော့အစားကြတော့အဖေနဲ့မိအဆင်ပြေနေပဲထင်တာပေါ့နော်ဒါပေမဲ့အဆင်မပြေတိုင်းသာကွဲရမယ်ဆိုလို့ရှိရင်သူတို့လည်းကွဲရကြပြီးရယ်ဒါပေမဲ့သူသားသမီးကိုသူပို့ချစ်လို့သူဒီအိမ်တော်မြဲအောင်နေရဆိုတဲ့အချိန်မှာနေကြီးမခံစားနိုင်တော့လို့ပါ